အားလုံးပဲမင်္ဂလာပါရှင်ချီလီကချင် page ပေါ်ကြိုဆိုပါရနော်ဒီနေ့တော့မဆလာခောက်ဆွဲကြော်ပန်းသီးခောက်ဆွဲကြော်လေးကြော်စားကြမယ်နော်ဒါကတော့ကြက်ပေါင်တစ်ချမ်းနဲ့ရေမုံတစ်ချမ်းကိုသုံးထားပါတယ်သူကိုတန့်ဆင်အောင်ဆေးပြီးတော့စားစွနဲ့အရသာမုံလေးနဲ့ထားပြီးတယ်အိုးထဲမှာစီလေးနဲ့ငယ်ထည့်တယ်ကြက်သွန်ဒီအနီတော်လေးတွေနှလုံးကိုချစ်ပြီးတော့ခုလိုမျိုးထည့်ပြီးတော့စီတက်တယ်ပြီးရင်တော့အယောင်တင်မုံလေးနဲ့ငယ်ထည့်တယ်ဆွနဲ့မုံလေးကိုလည်းထည့်ပြီးမယ်အရသာမုံလေးကိုလည်းထည့်ပြီးပါမယ်စားလေးကိုလည်းထည့်ပြီးတယ်ဒါလေးကတော့အသားမဆလာပါအသားမဆလာကိုလည်းဒီပေါ့နော်လက်ဖက်စားစွန်းလေးနဲ့တစုံခွဲလောက်ထည့်ပြီးပါတယ်ထည့်ပြီးရင်တော့ဒါတွေအားလုံးကိုနှံ့သွားရအောင်စီတက်ပေးလိုက်မယ်အနံ့လေးအနှဲငယ်မှုပြီးတော့ဒီမှာကြက်သွန်လေးတွေအနှဲငယ်နောလာတဲ့အနေထားရသည့်ထိစီတက်ပေးပါမယ်ရှင်စီကိုလည်းအများကြီးမတုံထားဘူးစီလေးကိုအနည်းငယ်ပဲထည့်ထားတယ်ပြီးရင်တော့ဒီမှာတန့်စင်ပြီးတော့အရသာနေထားတဲ့ကြက်ရင်ပုံနဲ့ကြက်ပေါင်လေးကိုဒီမှာထည့်ပြီးတော့ဒီကြက်သွန်အနှစ်နဲ့သမသွားရအောင်တေချာလေးလုံပေးလိုက်မယ်ဒီနေရာမှာရေမထည့်သေးဘူးအသားလေးကိုဒီကြက်သားလေးကိုအနှဲငယ်တင်းသွားရအောင်အသားလေးတင်းသွားရအောင်တေချာလေးလုံပေးသွားမယ်ဒီလိုမျိုးလုံးပြီးတော့မှပဲဒီထဲကိုရေထည့်ပေးပါမယ်ရှင်ချက်သားကတော့မိမိတို့စိတ်ကြိုက်ပမာဏတုံးပြီးတော့ချက်နိုင်ပါတယ်เนาะဒီမှာဒါကဒီခုတ်ပြီးတော့အတုံးသေးလေးတုံးမယ်ဆိုလဲရတယ်ဒါမှမဟုတ်အခုလိုမျိုးပဲပေါင်တစ်ခုရေမုံတစ်ခုအခုလိုမျိုးချက်မယ်ဆိုလဲရပါတယ်เนาะစိတ်ကြိုက်ပါရှင်ဒါကိုရေလေးခက်မြများလေးထည့်ပေးပါမယ်ရှင်အသားမြုံရအောင်ထီးရေကိုခက်ကြဲကြဲလေးမြများလေးထည့်ပြီးတော့ဒီအသားကိုနူသွားရအောင်တည်ထားပေးမယ်ဒီပန်းသီးခောက်ဆွဲပန်းသီးမိုးပြန်ခောက်ဆွဲအတွက်ကကြက်သားအရည်လေးနဲ့ကြော်မှာဖြစ်တဲ့အတွက်သူကိုအရည်တကြဲလေးလုပ်ပါမယ်ဒါကြောင့်မလို့ဒီဟာလေးကိုရေထည့်ပြီးတော့တည်ထားတော့ပွက်လာပြီဆိုရင်တော့ဂျင်းချက်သွန်ဖြူထောင်းထားတာလေးကိုထည့်ပေးမယ်ထည့်ပြီးတော့ဒီတိုင်းလေးပဲဆက်ပြီးတော့တည်သွားပေးလိုက်မယ်ဒီလိုမျိုးခက်ကြဲကြဲလေးအနေထားရပြီဆိုရင်မိပိတ်ထားလို့ရပြီအသားလေးနုပြီဆိုရင်ပေါ့နော်ခက်ကြဲကြဲလေးမှာမိပိတ်ပြီးတော့ခွက်တစ်ခုမှာဖယ်ထားပေးလိုက်မယ်ခောက်ဆွဲတွေကိုလည်းပြုတ်ထားပေးပါမယ်ပြုတ်ပြီးတော့ခောက်ဆွဲလေးကိုစီလေးနဲ့ငယ်နေထားတယ်ဂေါ်ဘီမုံလာဥနီနဲ့ပိုစားပဲတောင်လေးတွေပြင်ထားမယ်ဂေါ်ဘီကိုငယ်ပိုထားတယ်မုံလာဥနီရဲ့ပိုစားပဲကိုလျှော်ထားတယ်ပြီးရင်တော့ခန်းကျင်သည့်အနေတော်တစ်လုံးကိုခတ်ထူထူလေးလှီထားတာလိုအပ်ပါတယ်ကြက်သားကလည်းဒီမှာအစင်သစ်ဖြစ်ပြီးအားလုံးဒီမှာready ဖြစ်ပြီဆိုရင်တော့ခောက်ဆွဲကြော်ကိုစကြော်ရအောင်เนาะကြော်မဲ့အိုးထဲမှာစီလေးနဲ့ငယ်ထည့်တယ်အသစ်လိပြတ်ထားတဲ့ဂေါ်ဘီဘိုးစားပဲတောင်းနဲ့မုံလာဥနီဒါလေးတွေကိုထည့်ပေးလိုက်ပါတယ်ခရမ်းကျင်ဒီကိုတော့မထည့်သေးဘူးကဒါကိုခတ်တွက်ကလေးပဲမီးပြင်းပြင်းနဲ့ခဏလောက်မှွေပေးလိုက်မယ်ဒီလိုမျိုးမှွေပြီးရင်တော့ဒီထဲမှာအသားမဆလာလေးကိုလက်ဖက်စားစွန်းရဲ့တစွန်းစာခံဒီမှာဒီပေါ့နော်ကော်ပီအသီးရွက်ကြော်တဲ့ထဲကိုထည့်ပေးပါမယ်ဒါမှဒီအသီးရွက်လေးတွေမှာပါမဆလာအနှံလေးရမှွေနေမှာပါပြီးရင်တော့အသင့်ချက်ထားတဲ့ကြက်သားပေါ့နော်ကြက်သားအရည်ကိုနှစ်စွန်းလောက်ခတ်ပြီးတော့ဒီအသီးရွက်ထဲကိုထည့်ပြီးတော့ကြော်ပေးမယ်ချက်တိုင်းချက်ထားတဲ့အရည်နဲ့ပဲအသီးရွက်လေးတွေကိုအနှဲငယ်နွန်းသွားအောင်လုပ်တယ်ဒီလိုမျိုးအနေငယ်နွန်းလာတဲ့အနေထားမှာတော့ခင်းကျင်သည်တလုံးခတ်ထူထူလှီးထားတာကိုဒီထဲမှာထည့်ပြီးတော့တခါလေးရောကြော်ပေးပါမယ်အသီးရွက်လေးတွေနဲ့ငယ်နွန်းလာနဲ့ဒီထဲကိုအသင်းပြုတ်ထားတဲ့ခောက်ဆွဲကိုထည့်ပေးပါမယ်ရှင်ခောက်ဆွဲကိုပဲငန်ပြားကြီးမြများလေးဆန်းပေးမယ်ပဲငန်ပြားကြီးကအပြစ်ကိုသုံးပါတယ်ရှင်စားလေးထည့်ပေးမယ်ဒီနေရာမှာအရသာမုံလေးထည့်ပေးမယ်ထည့်ပြီးသွားရင်တော့ဒီခောက်ဆွဲရဲ့အသီးအရွက်တွေအားလုံးရဲ့ကိုခတ်တွက်ကလေးကိုပဲဒီလိုမျိုးအထက်အောက်ဖွက်ဖွက်ပြီးတော့ကြော်ပေးပါခောက်ဆွဲကိုထိုးမွေတာတွေပါကြီးမလုပ်ပါနဲ့တက်ဆိုရင်ခောက်ဆွဲသားတွေပြတ်တတ်ပါတယ်ဒါကြောင့်မလို့ရောင်းမနှချောင်းလေးတုံးပြီးတော့ပဲအခုလိုမျိုးအထက်အောက်ဖွက်ပြီးတော့ခုလိုခက်မြင့်မြင့်လေးဖွက်ပြီးကြော်ပေးသွားလို့ရှိရင်လေခောက်ဆွဲသားလေးတွေကဒီမှာထည့်ထားတဲ့အရသာလေးနဲ့လည်းညီသွားမယ်အယောင်လေးလည်းတသားလေးဖြစ်သွားမယ်เนาะဒီလိုမျိုးကြော်ထားရင်လည်းခဏလောက်ထားပြီးတာနဲ့ဒီမှာအသင်ချက်ထားတဲ့ကြက်သားဟင်းတွေကအရည်တွေကို၄-၅စွန်းဒီမှာစမ်းပြီးတယ်စမ်းပြီးရင်တော့ကြော်ပြီးသွားလိုက်မယ်เนาะဒီကြက်သားဟင်းချက်ထားတဲ့အရည်နဲ့ပဲခောက်ဆွဲကိုကြော်ပါတယ်เนาะဒီ
ဒီမှာကြည့်ဒီအရေးလေးထည့်ပြီးပြီဆိုရင်လည်းမီးကိုခက်ပြင်းပြင်းလေးထားထားပါတယ်မီးကိုခက်ပြင်းပြင်းလေးထားပြီးတော့အခုတိုင်းလေးပဲအထက်အောက်ကြော်ပြီးသွားမယ်ဒါဆိုရင်ဒီချက်ထားရဲ့ချက်သားဟင်းရဲ့အရသာနဲ့ခောက်ဆွဲရလေးဆူဆူအီအီလေးဖြစ်လာလိမ့်မယ်ဒီလိုမျိုးလေးပဲဖွာပြီးတော့ခောက်ဆွဲကိုအရသာလေးညှိဖို့အတွက်ဖွာပြီးတော့ခောက်ဆွဲကိုကြော်ပြီးပါဒီနေရာမှာပြောချင်တာကကြော်တဲ့အခါမှာလွတ်လွတ်လပ်လပ်ကြော်လို့ရအောင်ဒေဦးကြီးကိုတုံးပြီးတော့ကြော်ပြီးတာပို့အဆင်ပြေတယ်ဒါမှအခုလိုမျိုးခက်တက်လေးဖွာပြီးတော့ကြော်ရတာအဆင်ပြေတယ်ကဲနောက်ဆုံးမှာတော့မီးပြင်းထားတဲ့အချိန်မှာပဲချက်ထားတဲ့တက်သားဟင်းတွေကဒီတက်သားဟင်းအရည်တွေကိုအားလုံးကိုဒီမှာထည့်ချတယ်ထည့်ချပြီးရင်တော့ဒီတိုင်းလေးပဲဖွာပြီးတော့သူ့ကိုကြော်သွားပေးပါမယ်မီးအေးအေးမထားပါနဲ့เนาะမီးအေးအေးထားလို့ရှိရင်အသီးရွက်တွေလည်းပလစ်စီပြီးတော့လေသူကလေခောက်ဆွဲသားတွေလည်းပွားစီဖြစ်သွားတတ်တယ်ဒါကြောင့်မလို့မီးကိုလည်းခက်ပြင်းပြင်းထားပေးပါဒါမှဒီချက်သားဟင်းအနှိမ့်ကလေးတွေကအစပိုင်းမှာထည့်ထားတဲ့ဟာတွေကခောက်ဆွဲသားတွေအသီးရွက်တွေထဲမှာဝင်သွားပြီးတော့အရသာဝင်နေမှာနောက်ဆုံးမှာထည့်တဲ့ဟာလေးကတော့ခုလိုမျိုးအနေထားလေးကြံနေမယ်ဒီလိုမျိုးကြံလာရင်ထဲဦးလေးကိုနည်းနည်းစောင်းပြီးတော့ဒီမှာဟင်းအနှိမ့်လေးနဲ့ချက်ထားတဲ့စီလေးရှိတဲ့အချိန်မှာကြက်ဥကိုစားမယ်ဆိုရင်ကြက်ဥဖောက်ထည့်ပါရှင်ကြက်ဥမစားတဲ့သူတွေကတော့ဒီနေရာမှာဒီအဆင့်မှာမထည့်လည်းရပါတယ်ဒီမှာကြက်ဥနှလုံးလောက်တော့ဖောက်ထည့်လိုက်တယ်ခဏလောက်ဒီတိုင်းပဲမမွေပဲထားပါတယ်ပြီးရင်တော့ဒီခောက်ဆွဲသားလေးတွေနဲ့ကြက်ဥလေးတွေကိုမမွေပဲနဲ့အပေါ်ကနေပြီးတော့ကြက်ဥနေရာလေးကိုခောက်ဆွဲသားလေးတွေနဲ့အုပ်ထားပေးလိုက်ပါတယ်အုပ်ထားပြီးရင်လည်းဒီနေရာလေးကိုမမွေသေးပဲနဲ့ခဏလောက်ထားပါတယ်ကြက်ဥလေးတက်သွားရအောင်ခောက်ဆွဲသားလေးတွေနဲ့ကတ်သွားရအောင်လို့ခဏလောက်ထားပေးတယ်ကြံနေတဲ့တစ်ဖက်တစ်ချမ်းကိုပဲခုလိုမျိုးမွေပါတယ်ရှင်မွေကြောပါတယ်ဒီဘက်အချမ်းလေးကိုခုလိုမျိုးဖွာပြီးတော့ကြော်ပေးသွားတယ်မီးရလည်းဒီတိုင်းလေးပဲပေါ့နော်ပုံမှန်အနေထားလေးပဲထားပြီးတော့ကြော်သွားပြီးတယ်ဒါဆိုလို့ရှိရင်တော့ကြက်ဦးလေးလည်းကျက်သွားတဲ့အနေထားရပြီဆိုလို့ရှိရင်တော့အရန်ကိုမှမွေးပြီးတော့မဆလာနဲ့တင်းတင်းလေးနဲ့ပေါ့နော်စားလို့အရန်ကိုမှကောင်းတယ်ဆူဆူအီလေးဖြစ်နေတယ်ပန်းသေးမိုးပြန်ခောက်ဆွဲကြော်ကတော့လွယ်ကူဆုံးတဲ့အိမ်မှာကြော်စားနိုင်ပါတယ်မိသားစုလေးပိတ်ရက်မှာဒါမျိုးလေးတွေကြော်စားမယ်ဆိုရင်အကုန်ကြလဲတတ်တာတယ်ဘဝကိုလင်းလင်းနဲ့စားရတယ်တတန့်ရှင်းရှင်းလေးပေါ့နော်ဒါမျိုးလေးတွေကိုအိမ်မှာကြော်စားပါဆိုင်မှာဝယ်စားလို့ရှိရင်တပွဲနဲ့တွေပဲပစံစိတ်ကြီးပေးရတယ်နောက်ပြီးတော့စားရတာမဝဘူးပေါ့နော်ဒါကြောင့်မလို့အိမ်မှာမိသားစုတွေဘဝလေးနဲ့ကြော်စားပါဒီမှာကြည့်ဆူဆူအေးလေးနဲ့အရန်ကိုမှစားကျင်စရာကောင်းတယ်နော်ဒါဆိုလို့ရှိရင်တော့အရန်ကိုမှရတရှိတဲ့ပန်းသိမ်းမိုးပြန်ခောက်ဆွဲကြော်ကတော့ကြော်လို့ပြီးသွားပါပြီရှင်ဒါဆိုအပေါ်မှာဒီကြက်သားလေးတွေကိုအပေါ်မှာတင်ထားပေးလိုက်မယ်အရသာရှိတဲ့ခောက်ဆွဲကြော်လေးဖြစ်ဖို့အတွက်ကိုလုံနီးလေးကိုတေချာလေးဝင်မြပေးထားပါတယ်သူကိုစားကြရင်တော့ကိုနှစ်ကြိုက်နှစ်သက်ရအချင်တုံးလေးတွေပြင်ဆင်ပြီးတော့စားနိုင်ပါတယ်နော်မှုရေးပြီးတော့အရန်ကိုမှစားကောင်းတယ်ပန်းသေးမိုးပြန်ခောက်ဆွဲကြော်ကတော့စားဖို့ ready ပါပဲရှင်အားလုံးပဲဒီလိုမျိုးလေးတိုင်းလိုက်ပြီးတော့ကြော်စားကြည့်နော်ရတာအရန်ရှိလို့အားလုံးနဲ့တူစားကြပါတယ်ရှင်သူကိုပူလေးနဲ့စားမယ်ဆိုလို့ရှိရင်ပို့ပြီးတော့တော့မှစားကောင်းပါတယ်ဒါကြောင့်မလို့မိသားစုတွေအိမ်မှာကြော်စားကြည့်ပါနော်ဗီဒီယိုလေးတွေကိုလည်းစုံထိကြည့်ရှုပေးလို့အားလုံးကိုကျေးဇူးများတင်ပါတယ်ရှင်